အိန္ဒိယနိုင်ငံမှာလက်ရှိကျင်းပနေဆဲဖြစ်တဲ့ရွေးကောက်ပွဲမှာဒေသတွင်းပါတီကြီးနှစ်ခုကသူတို့ရဲ့ကိုယ်စားလှယ်လောင်းဖြင့်အမျိုးသမီးရေအတွက်တော်တော်များများကိုရွေးချယ်ခဲ့တာကြောင့်လူထုတကြားစိတ်လှုပ်လှုပ်ရှားရှားဖြစ်သွားတာပါတယ်။ဒါပေမဲ့လည်းတိုင်းနိုင်ငံလုံးကိုစားပြုတဲ့လက်ရှိအာဏာရပါတီ BJP နဲ့အဓိကတိုက်ခိုက်ကွန်ဂရက်စ်ပါတီတွေကတော့အဲ့ဒီဒေသတွင်းပါတီတွေလောက်အမျိုးသမီးကိုယ်စားလှယ်လောင်းတွေဝင်ရောက်ရှင်ပြိုင်ခွင့်ပေးမထားပါဘူး။ဒါကြောင့်လည်းရွေးကောက်ပွဲပြီးလွတ်တော်တဲ့မှာအမျိုးသမီးအမတ်အရေးအတွက်တိတိတသာများလာမယ်လားလားသိမတွေ့ရဘူးလို့ကျွမ်းကျင်သူတွေကထောက်ပြပြောဆိုနေပါတယ်။ Radio Joshi New Daily မြို့ကနေတင်ပြပို့ထားတာကိုတော့ကိုစောဝင်းနိုင်ကပြပြပေးပါလိမ့်မယ်ရှင်။အိန္ဒိယနိုင်ငံမှာရွေးကောက်ပွဲကျင်းပမယ့်အချိန်ရောက်လာပြီဖြစ်တာမို့နိုင်ငံရေးပါတီတွေဟာမဲရရေးအတွက်သူ့ရဲ့သူအပြိုင်ဆိုင်မဲဆွယ်စည်းရုံးနေကြတာကြောင့်ကြော်ညာတွေလည်းနေရာတိုင်းမှာတွေ့နိုင်ပါတယ်။ဒေလီမြို့နယ်ပဟာဂန့်ချ်မှာရှိတဲ့ပါတီတစ်ခုကတော့မြို့သမီးကိုယ်စားလှယ်လောင်းတွေကြီးပဲပါတာမို့မဲရနိုင်မှုခက်ခက်ခဲခဲကြိုးပမ်းနေရပါတယ်မြို့သမီးတွေအနေနဲ့နိုင်ငံရေးအရသူတို့ရဲ့ရပိုင်ခွင့်ကိုဖမ်းဆုပ်နိုင်အောင်စူးစမ်းပြီးလွတ်တော်အတွင်းအမှတ်နေရာ50ရာခိုင်နှုန်းရအောင်လှုပ်ဆောင်ကြဖို့ All India Women United Party ကပြောပါတယ်ကိုမှလုတ်ပိုင်ခွင့်အာဏာမရှိဘူးဆိုရင်ကိုကိုဘယ်သူမှခရုဆိုင်မှာမဟုတ်ပါဘူးတောင်းဆိုမှုတွေကိုလည်းဘယ်သူမှအလေးထားမှာမဟုတ်ဘူးလေအိန္ဒိယမှာအမျိုးသမီးတွေအနေနဲ့သမရဝန်ကြီးချုပ်နဲ့ပြည်နယ်အုပ်ချုပ်ရေးမှူးစတဲ့ရာထူးတွေမှာအရေးပါတဲ့နေရာတွေတာဝန်ထမ်းဆောင်ခဲ့ကြပေမဲ့အဲ့ဒီအမျိုးသမီးတွေဟာဩဇာရှိတဲ့နိုင်ငံရေးမိသားစုတွေကလာကြတာများပါတယ်သူတို့ဟာအိန္ဒိယကတာမန်ရသားအမျိုးသမီးတွေကိုကိုးစားပြုတယ်လို့ပြောလို့မရနိုင်ပါဘူးတာမန်အမျိုးသမီးတွေရဲ့သဘောဆန္ဒကိုသိနိုင်ဖို့အတွက်အဲ့ဒီအမျိုးသမီးခေါင်းဆောင်တွေပါလို့မရနိုင်ဘူး2014ခုနှစ်ကကျင်းပခဲ့တဲ့ရွေးကောက်ပွဲအတွင်းအမှတ်နေရာ543နေရာရှိတဲ့အောက်လွတ်တော်အတွက်အမျိုးသမီး64ဦးရွေးချယ်ခံခဲ့ရပါတယ်။ဒါဟာ82နှစ်အတွင်းအများဆုံးဖြစ်ပါတယ်။အိန္ဒိယတိုင်းနိုင်ငံလုံးမှာအမျိုးသားအမျိုးသမီးအရေးအတွက်ဇာတူလောက်ရှိပေမဲ့လွတ်တော်အတွင်းမှာတော့အမျိုးသမီးကိုယ်စားလှယ်17ရာခိုင်နှုန်းပဲရှိပါတယ်။နိုင်ငံရေးဆိုတာကအချိန်ပြည့်လုပ်ရတာပါ။ကိုအတွက်မဲဆန္ဒနဲ့ရှိပြီးတော့အဲဒီကလူတွေနဲ့အမြဲတမ်းထိတွေ့နေဖို့လည်းလိုပါတယ်။နိုင်ငံရေးပါတီတွေမှာခေါင်းဆောင်တိုင်းလူလူကမျိုးသားတွေဖြစ်ပြီးသူတို့ဘေးကလူတွေကလည်းမျိုးသားတွေကြီးပါပဲ။ဒီလူအများစုကရှေးရွှဲဝါဒကိုလက်ခံတဲ့မိသားစုတွေကလာကြတာပေါ့။ဒါကြောင့်သူတို့ကမျိုးသမီးတွေအာဏာရလာပြီးသူတို့ပြန်အုပ်ချုပ်မှာဘယ်လိုလာကြပါ့မလဲ။လွတ်တော်အတွင်းအမျိုးသမီးအမတ်အရေးအတွက်များလာအောင်အရင်ကစူးစမ်းခဲ့တာတွေလည်းမအောင်မြင်ခဲ့ပါဘူး။မျိုးသမီးတွေအနေနဲ့တကယ့်နိုင်ငံရေးအာဏာမရမချင်းအခြေအနေတွေပြောင်းလဲလာမှာမဟုတ်ဘူးလို့ဆိုပါတယ်အာဏာရလာပြီးအလောက်ကင်ဖန်တီးပေးနိုင်ခွင့်နဲ့တခြားကူညီထောက်ပံ့မှုတွေလုပ်ပေးလာနိုင်တော့မှအမျိုးသားတွေကအာရုံစိုက်လာမှာပါ2014ခုနှစ်ရွက်ကောက်ပွဲအတွင်းအမျိုးသမီးတန်း260မဲပေးခဲ့တယ်လို့အိန္ဒိယရွက်ကောက်ပွဲကော်မရှင်ကပြောပါတယ်ဒါပေမဲ့အမျိုးသားကိုယ်စားလှယ်လောင်းက9000ရှိခဲ့ပြီးအမျိုးသမီးကိုယ်စားလှယ်လောင်းအရေအတွက်က400သာရှိခဲ့ပါတယ်မြို့သမီးဝင်ရောက်ရှင်ပြိုင်မှုများလာရင်တဖြည်းဖြည်းနဲ့နိုင်ငံရေးမှာအရေးပါတဲ့ရာထူးတွေကိုအမျိုးသမီးတွေရလာကြလိမ့်မယ်လို့တက်ကြွလှုပ်ရှားသူတွေကယုံကြည်နေကြပါတယ်ခင်ဗျာ